ကမ္ဘာပေါ်မှာစစ်ပွဲတွေကြောင့်လူအသက်အိုးအိမ်စီးစိမ်တွေထိခိုက်ရပောင်လည်းများခဲ့ပါပြီ။ဒီနေ့ထိလဲစစ်ပွဲကြီးကြီးမားမားကနေစလို့တင်းငယ်တဲ့စစ်ပွဲတွေအပအဝင်စစ်မှတ်ပေါင်းများစွာဆက်လက်ဖြစ်ပွားနေပါတယ်။စစ်မှတ်ပြိပခတစ်ခုရဲ့နောက်ွယ်ကိုကြည့်မယ်ဆိုရင်အခုပြောမယ့်ကျမ်းမာရေးဆိုးကျိုးတွေကိုကွက်ကွက်ကွင်းကွင်းမြင်ရမှာပါ။ရုပ်ပိုင်းဆိုင်ရာအနေနဲ့လက်နဲ့အတွေ့အကြုံရဲ့တိုက်ခိုက်မှုတွေကြောင့်ဦးခေါင်းနဲ့တခြားခန္ဓာကိုယ်အစိပ်ပိုင်းတွေထိခိုက်ခံစားရနိုင်ပါတယ်။မိုင်းအန်ဒီရဟာလဲစစ်မှတ်ပြိပခတစ်ခုမှာလူသားတွေကိုထိခိုက်စေနိုင်တဲ့အကြောင်းရင်းများစွာတွေကတခုဖြစ်ပါတယ်။ဒါကိုရှောင်လွှဲနိုင်မှုအတွက်ကတော့စစ်ပွဲတစ်ခုခုစတင်တော့မယ်ဆိုရင်လူရကိုရှောင်ဖို့ပါပဲ။အနီးအနားမှာတိုက်ပွဲတွေဖြစ်တယ်ဆိုရင်ဘေးလူရမှာနေဖို့ကလွဲပြီးစူးစမ်းတာတွေမလုပ်သင့်ပါဘူး။ပြီးတော့စစ်နဲ့ပတ်သက်တဲ့တာဝန်ရှိသူတွေအဖွဲ့အစည်းတွေနဲ့လူမှုကူညီရေးသမားတွေရဲ့ညွှန်ကြားချက်တွေအတိုင်းလိုက်နာဖို့လိုပါတယ်။စစ်အတွက်ကြိုတင်ပြင်ဆင်စရာတွေနဲ့ထိခိုက်ခဲ့ရင်ပြုစုနည်းတွေရိခါစုဆောင်နည်းတွေကိုမမရချန်နယ်မှာတင်ပေးထားတာမို့ရှာဖွေလေ့လာစေချင်ပါတယ်။ပြီးတော့ဒီဆောင်မရဲ့အဆုံးမှာလင့်တွေဖော်ပြပေးထားတာကြောင့်တခုစီကိုနားထောင်စေချင်ပါတယ်။နောက်ထပ်ကတော့စာဝင့်နေရေးအကြက်တွဲတွေကိုဆက်လက်ခန်းစားရနိုင်ပြီးအာဟာရပြည့်လက်တာမျိုးကိုကြုံရနိုင်ပါတယ်။စိတ်ပိုင်းဆိုင်ရာအခြေအနေတွေကိုကြည့်ရအောင်ပါ။စစ်မှတ်တစ်ခုရဲ့အပိသက်မှာလူတွေဟာစိတ်ကနာမငြိမ်တာစိတ်ကြယောဂခံစားရတာစိတ်တူလွယ်တာအိတ်မပြောနိုင်တာတုံ့ီကြောက်လန့်နေတာမူးဝေတာကြုံတွေ့ခဲ့ရတဲ့သွေးပြက်ဖွယ်ရာအဖြစ်အပျက်တွေကိုတစိမ့်စိမ့်ပြန်မြင်ရောင်လာတာအချိန်နေဆိုရင်စိတ်ကစင်ကြရာဖြစ်တာနဲ့နောက်ဆုံးမှာတော့မိမိကိုယ်ကိုတတ်တည်တဲ့အထီးဖြစ်နိုင်ပါတယ်ဒါရီရဲ့နောက်ဆက်တွဲအနေနဲ့ခန္ဓာကိုယ်မှာလဲကိုနေရနာသလိုဒီနေရနာသလိုဖြစ်တာခေါင်းကိုက်တာပြို့တာခါနာတာအင်ဂျင်နာစတာမျိုးတွေကိုမထင်မရှားခံစားလာရတတ်ပါတယ်။ဒါတွေကိုကြုံလာဖို့အတွက်ကတော့စစ်ပွဲတွေကရှောင်ပြေးနေရချိန်မှာရောလွမြောက်ပြီးချိန်မှာပါမိမိမိတ်ဆွေတွေနဲ့ဆက်သွယ်ပြောဆိုတာအချင်းချင်းနှိမ့်သိမ့်တာမျိုးတွေလုပ်ဖို့လိုပြီးစိတ်ဓာတ်ကြစရာအကြောင်းအရာတွေကိုအမြဲတွေးမနေဖို့လိုပါတယ်။ရုပ်ဆောင်အစုံမိသားစုဝင်တယောက်ယောက်ဆုံးမခဲ့တဲ့ဆိုရင်တောင်မှသူ့အတွက်ကောင်းမှုကုသိုလ်လုပ်ပေးရင်ကျန်တဲ့မိသားစုဝင်တွေအတက်အချိန်များများပေးပြီးစိတ်ကိုကူစားဖို့လိုပါတယ်။လူမှုရေးပိုင်းဆိုင်ရာမှာတော့တယောက်တည်းတည်တံ့နေကြတာတခြားသူတွေနဲ့အဆက်အဆံမရှိတော့တာပြဿနာတစ်ခုခုပေါ်လာရင်ရှောင်ပေးတာစတဲ့လူမှုပတ်ဝန်းကျင်နဲ့ဖယ်ခွာခြင်းနဲ့အပြုအမူတွေရှိလာနိုင်ပါတယ်။ဒါကိုကြော်လောက်ဖို့အတွက်ကတော့အချင်းချင်းနှစ်သိပ်ဖြော်ပြဖို့လိုအပ်ပြီးတက်ဆိုင်ရာဘာသာရေးကိုလည်းပို့ပြီးလုပ်ဖို့တိုက်တွန်းခြင်းပါတယ်။နောက်တစ်ခုကတော့ကျန်းမာရေးအသိပညာတွေနဲ့အတော်လေးဝေးကွာသွားနိုင်တာကြောင့်မာရီနဲ့အယူအဆတွေရဲ့နောက်ဆက်တွဲအနေနဲ့ကျမ်းမာရေးပြဿနာတွေထပ်ဆင့်ကြုံရနိုင်ပါတယ်။ဘယ်အခြေအနေမှမဆိုကျမ်းမာရေးအတွက်ကိုလည်းအမြဲခေါင်းနဲ့ထည့်ထားဖို့လည်းအကြံပြုချင်ပါတယ်။နောက်တစ်ခုကြုံရနိုင်တာကစစ်မဲ့တစ်ခုဖြစ်ပြီးမှအမျိုးသားတွေအနေနဲ့ဘူးရစီဝါသုံးဆွဲတာအရင်အလွန်အကျွံတောက်တာတွေဖြစ်လာနိုင်ပါတယ်။အမျိုးသမီးတွေဟာထိလဲရှလဲသူတွေမို့ဒီလိုအခြေအနေမှာပုံမှုထိခိုက်ခံစားရနိုင်ခြင်းရှိပါတယ်။လိင်အကြံဖတ်မှုတွေဖြစ်လာနိုင်တာကြောင့်လင်းငါတစ်စက်ကုဆတ်တက်တဲ့ယောဂါတွေဖြစ်ဖို့အခွင့်အလမ်းများစေပါတယ်စစ်ပွဲတွေရဲ့ကျန်းမာရေးကဏ္ဍအပေါ်တက်ရောက်မှုတွေထဲမှာကျန်းမာရေးဆောင်ရှောက်မှုစနစ်နဲ့ဝေးကွာသွားရခြင်းဟာအကြီးမားဆုံးပြဿနာပါပဲဒါရီကိုကာကွယ်ဖို့ကတော့ဘာကြောင့်မှမူရစီကိုမတုံ့ဆဲချဖို့လိုပါတယ်ပြီးတော့အားလုံးကျန်းမာရေးအသိပညာရှိဖို့နဲ့တခြားသူတွေကိုလည်းဆောင်ရှောက်ပေးနိုင်ကြဖို့ပါနောက်ဆုံးတစ်ခုကတော့ဒုက္ခတဲ့စခန်းတွေဟာလူနေထူထပ်ပြီးတန်ရှင်းမှုမရှိတတ်ကြတာကြောင့်တီဘီယောဂါကိုရိုနာဗိုင်းရပ်စ်အဆရှိတဲ့ကူးစက်လွယ်တဲ့အသက်ရှူလမ်းကြောင်းဆိုင်ရာယောဂကြီးတွေကဆောင်ဆိုင်နေကြပါတယ်။ဒါ့အပြင်တကူရီတန်ရှင်းမှုမရှိနိုင်တဲ့အခါဝမ်းပြက်ဝမ်းလျှော်ယောဂါလိုရေချောင်းဖြစ်ပွားရတဲ့ယောဂါတွေဖြစ်ပေါ်လာတတ်ပါတယ်။ရေစိုးရေညစ်တွေကြောင့်ချင်းကားတစ်ဆင့်ကူးစက်တတ်တဲ့ငှက်ဖျားယောဂါ၊သွေးလွန်တုပ်ကွေးယောဂါလိုမျိုးယောဂါတွေဖြစ်ပွားနိုင်ပါသေးတယ်။ကယောဂအသွင်အထိဖြစ်နိုင်ပါတယ်လက်မတန်ရှင်းရင်တန်ကောင်တုတ်ကောင်ယောဂတွေဖြစ်ပွားနိုင်ပါသေးတယ်ဒါရီကနေရှောင်လွှဲဖို့အတွက်ကတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုအတက်နိုင်ဆုံးတန်ရှင်းအောင်ထားဖို့ပါပြီးတော့တကူရီတန်ရှင်းရင်းနီးနာတွေကိုကိုယ်တိုင်လိုက်နာပြီးမိသားစုနဲ့ပတ်ဝန်းကျင်ကိုလည်းအသိပေးဖို့လိုပါတယ်တန်ရှင်းတဲ့ရေကိုမရနိုင်ပေမဲ့သုံးဆွဲလို့ရတဲ့အနေအထားအထိရအောင်ကြိုးစားတာကြိုချက်တောက်တာမျိုးတွေလုပ်နိုင်ပါတယ်စစ်မဲ့ကြုံနေရချိန်မှာအသက်ဘေးလွတ်အောင်ကြိုးစားတာနဲ့ထပ်တူကျန်းမာရေးကိုလည်းဦးစားပေးအဆင့်မှာထားရမှာဖြစ်ပါတယ်။ဒီဆောင်မကို Hello Health Group ကဒေါက်တာမူခင်ရေးသားပြီးအဆုံရှိကျန်တဲ့ကနေဖြည့်ဆွတ်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။